အဓိကကိုကျွန်တော်တို့မှာရှိတယ်လို့ sample တွေဟာမျိုးတွေကိုတောင်းတောင်း sharing လုပ်စေချင်ပါတယ်။ဟိုကိုတယောက်တည်းရထားပြီးတော့ငါပဲတယောက်တည်းအိမ်ထဲမှာဥပီးတီးနေမယ်။တက်လားအဲ့လိုမျိုးကအဓိပ္ပာယ်လုံးဝမရှိပါဘူးတက်လား။အဲ့တော့ဟိုကိုမှာရှိတာဒီຢာလေးကဟိုဘာမှမဟုတ်ဘူးຢာသိလား။ကျွန်တော်တို့တကယ် hardware တွေခြင်နိုင်တဲ့ခါကျရင်ပို့ပြီးတော့ကြံပို့ပြီးသုံးပြနိုင်တဲ့ခါကျရင်ဒါတွေကတက်မလားဟို။ဘာလဲဆိုရင်ကိုယ့်ကိုအဲ့ကြမှာကိုဟုတ်ချက်ပြီလေဆိုတော့ထင်ပါတယ်တက်ပါအဓိကဟိုကိုလဲသူများကိုများများပေးကိုပါဆက်ပဲရတယ်တကယ်ချင်းငါဒီလိုပဲရတယ်ကိုမသုံးရင်တော့အသုံးပြုတဲ့တကယ်ချင်းပဲဖြစ်ဖြစ် sharing လုပ်စေချင်ပါတယ်သူများကိုပေးလေကိုမများရလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒီဒီကောင်ကြတော့လို့ကျွန်တော်လို့ sampling လုပ်တဲ့ဟာလို့ကို original တချင်းရှိပါတယ်ဒီတချင်း sample ကိုလို့ Kenji West ကနေပြီးတော့လို့ Kenji West ကသုံးပါတယ်ဒါ dry slow home ဆိုပြီးတော့ပြန်လုပ်ထားပါတယ်ဒီတချင်းကငကိုတချင်းကလို့ငကို soul တချင်းကသူကအဲ့အပိုင်းစားလေးပဲလို့ပါတာပါတဲ့ဟာကိုကျွန်တော်တို့တချင်းတို့လုံးမှာကျန်တာနဲ့ melody နဲ့ဟာမျိုးပဲအပိုင်းစားလေးပဲပါတဲ့ဟာမျိုးမှာကျွန်တော်တို့ကြိုက်ပြီးတော့ကျွန်တော်တို့ဖြတ်လိုက်တယ်ပေါ့ဖြတ်တာတော့အရင်ကြီးဟိုကမျိုးမဟုတ်ပါဘူးကျွန်တော်တို့ sound phone နဲ့လည်းကျွန်တော်တို့တချင်းကိုဖြတ်လို့ရတယ်ကဲလို့ပြီးအဓိကပြီးတော့ကျွန်တော်တို့အဲ့လို sample လို့ကို sample ကိုအဲ့လို sample ကိုတိမ့်စေခြင်းတယ်အဓိကကျွန်တော် hip hop team ဆိုပါဆိုတော့တယောက်တူနေမယ်လေဟိုကျွန်တော်ခုနကပြောပြသွားတယ် Timberland ပဲဖြစ်ဖြစ် Pharrell ပဲဖြစ်ဖြစ် Lil Jon ပဲဖြစ်ဖြစ် Dr. Dre ပဲဖြစ်ဖြစ်သူတို့ကပုံစံတော့မတူဘူးဗျာတခုတူကြတာဟိုသွားတဲ့ career လည်းမတူဘူးသူတို့ဖန်တီးမှုလည်းမတူဘူးကို line ကိုတက်လာဟိုတေးချာအဲ့လိုရက်တီလာတယ်တက်လာဟိုဟာလို့သူများလုပ်တဲ့ဟာကိုသူတို့ line မလုပ်ဘူးဘယ်တော့မှဟိုအဓိကဟိုကိုအတန်ဟိုကိုတေးချာအဲ့လို kick တန်ဆိုရင်ဒေါက်တာဒရီကိတိတာပြီးသားနားထောင်နေတဲ့စနေပဲဖြစ်ဖြစ်အဓိကတို့ကအဲ့လိုမျိုးတွေတို့ကဟိုတီဆောက်တယ်ကျွန်တော်တို့ကြတော့ဒီမှာလောက်ရတာတယောက်တည်းလောက်ရတာလေတို့ရှိမှာမဟုတ်ဘူးတို့ engineer တွေ studio တွေထဲမှာဆိုတို့ studio တွေဝင်အရန်ပျော်ဖို့ကောင်းတာဟိုကျွန်တော် video တွေကြည့်ဦးပါလေ studio ထဲမှာ engineer ကလည်းဟို3 4 5ယောက်ရှိမယ်3 4 5ယောက်ကမှဟို mixing engineer နဲ့ဒီကျွန်တော်တို့ recording engineer နဲ့မတူဘူးအဲ့လိုဟာမျိုးတွေ꿰လို့မျိုးပြီးရင်နောက်တို့ဒီတို့ဒီမဲ့အတန်တွေကို preset တွေပေါ့အဲ့လိုဟာမျိုးတွေကိုကိုပိုင်တန်တွေတို့တီဆောက်တယ်ပြန်အရသူက save လုပ်ထားတယ် save လုပ်ပြီးရင်ပြန်ပြီးသုံးတဲ့ဟာမျိုးတွေသုံးတယ်ကို sample နဲ့ကိုသုံးလို့မျိုးပေါ့ဟိုဒေါက်တာဒရေးဆိုရင် तू သုံးတဲ့ဟာတော်တော်များများအဲ့လိုကျွန်တော်တို့ရုပ်ရှင်ဆန်တယ်ရုပ်ရှင်ဆန်တယ်ဆိုတော့ဟို opera ဆန်တယ်အဲ့လိုသူကဟိုပြတ်သက်ကြီးတခုကိုကြည့်နေရတဲ့အတိုင်းသူ music တွေနောက်က guitar ဆန်ဆိုလဲတကယ်ဟိုဒေါင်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 အဲ့လိုဟာမျိုးတွေ favorite ဆိုရင် favorite book ကကျွန်တော်ခုနပြောလို့မျိုးပေါ့ favorite ကြတော့ तू က percussion တန်တွေပြန်သုံးတယ်အဲ့လိုတယောက်တယောက်မတူလို့မျိုးပဲပြီးရင်လေတဲ့ကြောင့်တို့ကြတော့ဆင့်တကယ်ကျွန်တော်ဆင့်မှာဟိုရိုလန်ထွက်တဲ့ဆင့်အဲ့လိုမျိုးစုံပေါ့အဲ့လိုဆင့်ဟာမျိုးတွေနဲ့ AOAP တွေနဲ့သုံးမယ်အဲ့မှာမှာ J Dilla ဆိုတာသူကတော့မရှိတော့ဘူးတည်သွားပြီ J Dilla Donut ဆိုပြီးတော့အခုဟိုသူ့ပြန်ပြီး tribute တွေ wind up ပေးကြတယ်သူတို့ကြတော့ကျွန်တော်ခုနပြောလိုမျိုးပဲ sampling ဘာမှမပါဘူး DJ နဲ့ဟိုဟာကြီးပဲတီးတယ်အဲ့လိုမျိုးတွေကအမျိုးမျိုးပေါ့ပြီးရင်ခုနကျွန်တော်ပြောလို့ The Roots ဆိုလိုမျိုးဟို band hip hop band ဆိုရင်live instrument တွေအကုန်ပါမယ် saxophone တွေပါမယ်ကျွန်တော်တို့ဒီ sandia တွေပါမယ်အဲ့လိုမျိုးစုံပေါ့ Kenji West ဆို Kenji West အဲ့လိုတယောက်နဲ့တယောက်ကဟိုမတူကြဘူးအဲ့လိုတီဆောက်ပေါ့အဓိကဟို core drum တန်ကို hip hop မှာ drum အရင်အရေးကြီးပါတယ်အဲ့ drum တန်ကို core by အပန်အဲ့လိုတီဆောက်နိုင်ရင်ပို့ပြီးတော့ကောင်းမယ်လို့ကျွန်တော်ထင်ပါတယ်ဒီဘက်ကိုလည်းကျွန်တော်ကြီးတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီကမျိုးသားကိုဘူးဘဲလို့လည်းခေါ်တယ်။ hip hop အနေနဲ့ဆိုရင်အဲ့လို
ရဲ့နာမည်အင်တာနက်လေအဲ့လိုကောင်းတဲ့နေရာမျိုးနဲ့အဲ့လိုနေရာမျိုးမှာအလုပ်လုပ်ရရင်ပို့ပြီးတော့အရန်အဆင်ပြေမယ်လို့ကျွန်တော်ထင်တယ်။ဘာလို့ကိုတခုခုမသိဘူးဆိုရင်တော့တက်မလားအင်တာနက်မှာကျွန်တော်တို့ရိုက်ပြီးတော့ရှာလို့ရတယ်။ဟိုဘလို့အသုံးပြုလဲပေါ့တက်မလား web scene ဆို web scene ကိုဘလို့လုပ်လဲ။ပြီးရင်နောက်ကျွန်တော်တို့အဲ့လို site chain ဆိုလဲ site chain နဲ့ပတ်သက်တဲ့တက်မလားဟိုဟာမျိုးတွေကိုဘလို့သုံးလဲ။အမှန်အဓိကတော့နောက်နေမနေ့ကတည်းကကိုကြီးကျော်ကသူကအဲ့လိုဟာမျိုးတွေအဓိကပြောမယ်ထင်ပါတယ်ကျွန်တော်အဓိက hip hop မှာတော့ကျွန်တော် EQ ပေါ့တမလားဟို EQ နဲ့ compressor ကိုတေချာလေးတမလားဟိုအသုံးပြုပြီးတော့ drum နဲ့ကျွန်တော်တို့ဒီ sampling လုပ်ထားတဲ့ဟာတွေကိုတီဆောက်ကြတာများတယ်အဲတချို့ကကျွန်တော်တို့ဟိုမနေ့ကတည်းကကိုကြီးကျော်ကတေချာအသေးစိတ်ကျွန်တော် flanger ပဲဖြစ်ဖြစ် reverb ပဲဖြစ်ဖြစ် delay တမလားရှိသမျှဟို mixing နဲ့ပတ်သက်တဲ့တခြားအပိုင်းတွေကိုကိုကြီးကျော်ကဆက်ပြောပြပါလိမ့်မယ်ဒီနေ့အကြောင်းကျွန်တော်ကြောက် sampling နဲ့ကျွန်တော် hip hop drum ချပုံချနည်းနဲ့အဲ့လို trap တီးမယ်ဆိုလဲ trap ဘယ်လိုမျိုးစတီဆောင်မလဲအမြန်ပေါ့အဲ့လို basic ခါလေးတွေအဲ့လိုဟာမျိုးလေးကျွန်တော် fruity နဲ့ machine နဲ့ကျွန်တော်ပြောပြချင်ပါတယ် with another a gone untold me no one all lo we are the who give the abel to ba mama ho she she ကျွန်တော်ကြိုက်တဲ့ chorus အားသားလေးနဲ့အဲ့ဒီမှာနောက်ကီတာဆန်လေးတွေကိုကျွန်တော် drum လိုက်ခဲ့တာပေါ့ဒီလိုလေးပါပဲDJ နဲ့ sampling ဒီ mixer နဲ့ဒီလိုဟာမျိုးတွေနဲ့ team လားဒါမှမဟုတ် keyboard ကထွက်တဲ့အတန်တွေနဲ့ team လားဟို keyboard ကထွက်တဲ့ဟာမျိုးတွေဆိုကျွန်တော်တို့ trap music တွေဒီ scene တွေအဲ့လိုဟာမျိုးတွေနဲ့သုံးမယ် Dr. Dre လိုမျိုးအဲ့ဒီဟို G Funk တွေအဲ့လိုဟာမျိုးတွေသုံးမယ်ဒါမှမဟုတ်ပဲね sampling နဲ့ drum sampler နဲ့ပဲ DJ နဲ့ဆိုရင်တော့ကျွန်တော်ခုနပြောလိုမျိုးပဲဒီအသုံးပြုလို့ရပါတယ်အဓိကကျွန်တော်တို့မှာမရှိရှိတဲ့ဟာနဲ့ကျွန်တော်တို့ကတီဆောက်ပြီးတော့ကျွန်တော်တို့တခြင်းတွေကျွန်တော်ဖန်တီးနေတာဖြစ်ပါတယ်အဲ့တော့ကြောင့်မလို့ဟိုရရဘလက်ကင်နဲ့တော့အကောင်းဆုံးတော့ကျွန်တော်ဖန်တီးတယ်ကျွန်တော်ဆိုရင်ကျွန်တော်မှာဘလက်ကင်တွေတော်များများကျွန်တော်တငယ်ချင်းတွေရှာလိုက်ထောင်းတယ်လိုက်ပြီးတော့ဟိုလိုက်သိမ်းတယ်ဒါပေမဲ့ကျွန်တော်သုံးတဲ့ဟာကျွန်တော်ပုံမှန်သုံးတာဆိုရင်ကျွန်တော် Serum သုံးမယ် Silent One သုံးမယ် Nexus သုံးမယ်ပြီးရင်နောက်ကျွန်တော်အဲ့လိုဒါကျွန်တော်မှာရှိတာဒါဟိုကလေးသုံးတဲ့ဟိုဘလက်ကင်လေးတွေပါတက်မလားဟိုတကယ်ဟိုပိုကောင်းတဲ့ဟာမျိုးတွေလည်းအများကြီးရှိမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီကျောင်းတွေပါပဲဘာတွေမှာလဲ Library မှာရှိမယ်လို့ကျွန်တော်ထင်တယ်အဓိကကိုကျွန်တော်တို့မှရှိတယ်လို့ sample တွေဟာမျိုးတွေတောင်းတောင်း sharing လုပ်စေချင်ပါတယ်။ဟိုကိုတယောက်တည်းရထားပြီးတော့ငါပဲတယောက်တည်းအိမ်ထဲမှာဥပီးတီးနေမယ်။တက်မလား။အဲ့လိုမျိုးကအတိတ်ပဲလုံးဝမရှိပါဘူး။တက်မလား။ဘာလို့လဲဟိုကိုယ်မှရှိတာဒီຢာလေးကဟိုဘာမှမဟုတ်ဘူးຢာသိလား။ကျွန်တော်တို့တကယ် hardware တွေ깟နိုင်တဲ့ခါကျရင်ပို့ပြီးတော့ကြံပို့ပြီးအသုံးပြုနိုင်တဲ့ခါကျရင်ဒါတွေကတက်မလားဟိုဘာလဲဆိုပြီးကိုယ့်ကိုအဲ့ကြမှာကိုသုံးချက်ပြီလဲဆိုတော့ထင်ပါတယ်တက်မလား။အဓိကဟိုကိုလည်းသူများကိုမများပေးကိုယ်မှ sample ရတယ်တကယ်ချင်းငါဒီလိုပဲရတယ်ကိုမသုံးရင်တော့အသုံးပြုတဲ့တငယ်ချင်းပဲဖြစ်ဖြစ် sharing လုပ်စေချင်ပါတယ်။သူများကိုပေးလေကိုမများရလေလို့ကျွန်တော်ထင်ပါတယ်။ AES မြန်မာအပတ်စဉ်တက်ဆက်မဲ့ဗီဒီယိုတွေကိုကြည့်ရှုချင်တယ်ဆိုရင်တော့ YouTube channel လေးကို subscribe လုပ်ထားပေးကြပါဦးနော်။